ော့ကိုယ်ရဲ့ဒီတုံ့တရမယ်ဆိုရင်တရားဥပဒေစိုးမိုးမှုမရှိဘူးပေါ့တုံ့ပြန်မှုကင်းမဲ့နေတယ်ဒီအရာတွေကလည်းကျွန်တော်တို့စနစ်တရားဆွဲခေါ်နေတယ်လို့ကျွန်တော်တို့ထင်ဒီလိုမျိုးမရှိအောင်သမင်တကာဖန်နီးနေတယ်ပေါ့ဖန်နီးလောက်ဆောင်တဲ့ဖွဲ့စည်းရေးရှိတယ်လို့ကျွန်တော်တို့တော့ဒီလိုပဲယူဆမှာပဲဆိုဘာဖြစ်လို့လဲဆိုတော့သူနဲ့မရှိမနှောင်းမှာမရှိမနှောင်းမှာကျွန်တော်မန္တလေးမှာကျူးကျော်နေဖြက်စီးတဲ့ဟိုကျူးကျော်တဲ့တဲတွေဖြတ်တဲ့အချိန်မှာကျင်းညာအလုံးရင်းနဲ့လာရောက်ဖြတ်တယ်ဒီဟိုဘောနော်နေကြမရှိလို့ပဲနေနေကျူးကျော်လို့ပဲနေနေပေါ့နော်ဒီလိုမျိုးကျူးကျော်တဲတွေကြတော့သူတို့ကရင်းညာအလုံးရင်းနဲ့ကျုပ်ခွင်းနဲ့နောက်ပြီးចောင်းသားတပိတ်တွေចောင်းသားတပိတ်တွေကျွန်တော်တို့ဒီလိုကပေါ်ဆောင်တဲ့တပိတ်တွေမှန်သမျှအကုန်လုံးရင်းညာအလုံးရင်းနဲ့ဖြည့်ရှင်းတယ်အမနဲ့အခုလိုမျိုးတရားနဲ့တရားအုပ်စုဖွဲ့ပြီးတော့မြေနူကျွန်းနေဒူးချရင်နဲ့ဟိုပို့စုပစက်အသက်ခံရတဲ့အသက်ခံရတဲ့ဥစ္စာတွေကြတော့ဒီရဲရလုံးရင်နဲ့ဖြည့်ရှင်းတာတို့ပါတို့ကျွန်တော်တို့မတွေ့ရဘူးအဲမတွေ့ရတဲ့အတွက်ကြောင့်ကျွန်တော်ပြည်သူကတော့အားကိုးစရာမရှိဘူးအခုချိန်ပြီးတော့လုံခြုံမှုကအင်မတန်မောက်ကင်းမဲ့တရားဥပဒေစိုးမိုးမှုကလည်းအင်မတန်ကိုအားနေနေရယ်ကိုဒီနေရာတွေကတော့တရားတင်းချက်စွာကင်တဲ့တင်းတယ်လို့ပဲထင်ပါတယ်ဒီမြေနူကျွန်းမှာသူတို့တွေလူကြီးအစုလိုက်ပြုံလိုက်တတ်မှုကြီးဒီနေရာရာဇဝတ်မှုမြောက်တော့ဘယ်တော့မှရဲမနိုင်လို့ရှင်သူတို့စစ်တပ်ခေါ်ပြီးဖြေရှင်းနေတဲ့လူတွေကဒီကိစ္စကြီးကြမှာဘာလို့လက်ရှောင်နေရလဲဆိုတော့ကျွန်တော်ပြည်သူလူထုအနေနဲ့မေးခွန်းထုတ်ချင်အခုနောက်ပိုင်းမှာဗောနော်ဒီဒီရဲရင်းနဲ့ပတ်သက်ပြီးတော့လူတွေတော်တော်ပြောတာများလာတယ်ဗောနော်ဒီကတိုင်းပြည်စူပူအောင်ဟိုဒီဗောဟိုသူတို့ဥပဒေပေါင်းနဲ့ဆန္ဒပြတဲ့ចောင်းသားတွေဗောနော်ဒါတိုင်းပြည်အတွက်အနေမရှိတဲ့လူတွေကြတော့သူတို့ဟိုအလုံးရင်းနဲ့ပေါ့နော်ရဲရဲအလုံးရင်းသုံးတယ်အခုလို့ဒီတရားဥပဒေစိုးမိုးရေးရလိုအပ်တဲ့နေရာဒီမှာကြတော့ရဲရဲမရှိသလောက်တွေ့ရတယ်ပေါ့အဲ့ဒီအပေါ်မှာရောဒီပြည်ထောင်ဌာနနဲ့ပတ်သက်ပြီးတော့ဘယ်လိုရှုမြင်သုံးသပ်လဲဟိုအဲ့လိုမျိုးပေါ့ကွာသူတို့တွေကအဓိကတော့သူတို့ဖြစ်ချင်နေတဲ့ပုံစံကအဲ့ဒီအစိုးရလက်ထက်မှာတရားဥပဒေစိုးမိုးမှုမရှိဘူး။တိုင်းပြည်မငြိမ်မသက်မရှိဘူးဆိုတော့သူတို့အယူဆစွဲတွေခြေဥစွဲအမြင်တွေနဲ့ဒီလိုမျိုးပြည်သူကိုပေးချင်တာရောမက်ဆေ့။ဘာလို့စစ်တပ်အစိုးရဖြစ်ဖြစ်ကြက်ခိုင်အစိုးရဖြစ်ဖြစ်တက်တော့မှလား။နင်တို့တိုင်းပြည်ကြီးကလုံုံမယ်ပြုမယ်ဆိုတော့ဟိုခက်ညက်ညက်အတွေးခေါ်မျိုးတွေကိုကျွန်တော်ပြည်သူတွေရိုက်သွင်းနေတာနေပါပေါ့။ကျောင်းပြည်သူတွေကလည်းအလောက်မညံ့တော့ပါဘူး။ဒီတော့လည်း88နောက်ပိုင်းတည်းကရခဲ့တဲ့သင်ကန်းစာတွေရတော့အဲ့လိုမညံ့တော့သူတို့ကျွန်တော်တို့ပြည်သူတွေကိုအကြောက်တရားနဲ့အုပ်ချုပ်ချင်အကြောက်တရားနဲ့အုပ်ချုပ်ချင်တယ်ပြည်သူတွေကလည်းမညံ့တော့ပါဘူးဒီကြောက်တရားနေဖောက်ထွက်ဖို့ကြိုးစားနေကြပြီပေါ့ကြိုးစားနေကြသူတို့လှုပ်ချင်တဲ့ပုံစံကတော့အဲ့ဒီအရာပါပဲကျွန်တော်တို့ဟိုလုံခဲ့တဲ့အနှစ်30လောက်ကလို့အကြောက်တရားနဲ့ကြံပြီးတော့အုပ်ချုပ်ခြင်းနဲ့ခြေရောဟာခနောက်ပြန်ဆွဲခြင်းနဲ့လူမျိုးတွေရဲ့လောက်ရလို့ပဲကျွန်တော်တော့ယူဆပါဟုတ်ကဲ့ဒီနောက်ဆုံးအနေနဲ့ပေါ့နော်ကိုလကွန်းအနေနဲ့ဒီပြည်သူလူထုကိုဘာများပြောကြားခြင်းတွေလဲကျွန်တော်ပြည်သူလူထုအနေနဲ့ကတော့ကိုလိုမျိုးကြီးကိုဟာနေကိုတောင်းရင်ကြားပါလို့ပဲပြောခြင်းနဲ့ကျွန်တော်တို့မှာအားကိုးစရာဘာမှမရှိဘူးလေဒီရဲဆိုတာကလည်းကျွန်တော်ပြည်ရဲရေးဆိုတာကလည်းဟိုဘယ်လိုပြောရမလဲသူတို့ဖမ်းကျင်တဲ့ဖမ်းကျင်တဲ့အချိန်မှာဖမ်းတယ်လှုပ်ကျင်တဲ့အချိန်မှာလှုပ်တယ်သူတို့အထက်အမိတ်ရမှလှုပ်ရှားဆောင်ရွက်ကြတယ်ဆိုတော့ကျွန်တော်ပြည်သူတွေလုံခြုံရေးကိုပြည်သူတွေကပဲတောင်းရင်ယူရမယ်လို့ထင်ပြည်သူတွေပဲကိုလုံခြုံရေးကိုတောင်းရင်ယူကြပါဆိုတာဒီလိုမျိုးပဲပြောကြားခြင်းပါဟုတ်ကဲ့ဟုတ်ကဲ့အခုလိုဖြည့်ကြားပေးတာကျေးဇူးရမ်းတင်ပါတယ်ကုလူကိုဟုတ်ကဲ့ပါကျေးဇူးတင်